今天 J2 吧 J2 嗯 Jason Island Jason Island 3 Jason Island 3 ပါလို့ဂျိမ်းစ်ဘွန်အိုင်လန်လို့ခေါ်လဲဆိုတော့1964ခုနှစ်ဆက်လေးရာတဲ့အမန်ဝစ်ဒ်ဂိုးဒန်ဂန်နဲ့အဲဒီဂျိမ်းစ်ဘွန်ရုပ်ရှင်ကဒီမှာရိုက်သွားတယ်နော်အဲ့ဒါနဲ့ဂျိမ်းစ်ဘွန်အိုင်လန်ဖြစ်သွားတယ်အဲ့ဒီရတော့တပ်ပုံလေးရတယ်လက်လေးနဲ့ဆူရှင်များရွေးမြားရွေးဟိုအကြည့် Instagram versus reality
လေးပတ်ပြီးပြီ။အဲ့တော့စားလာမယ်။မနက်ကမစားရဘူး။ fasting လုပ်ထားရဆိုတော့။ကျွန်တော် intermittent fasting ဟိုနေ့ဆက်နိုင်ဖို့။ဒီနေ့ကဟိုက Sunday market ကနေဝယ်လာတဲ့ဟာနန်ယိုးနဲ့ပထုတ်ကပထုတ်ကအရှမ်းကောင်းတယ်။ jersey တမင်ကတော့ jersey တမင်မဟုတ်ဘူး။ရိုးရိုးတမင်။ရိုးရိုးတမင်ကိုချက်သားကြုံနေပေါ့နော်။ဒါပေမဲ့အိပ်ပဲရခဲ့လို့ရှိရင်အိပ်ပထုတ်စား။ပထုတ်တဲ့အိပ်ပိုင်းအောင်နဲ့ဆက်အောင်ရစအကြိုက်ဆုံး။ပြီးတော့နောက်အိနန်ယိုးကင်စား။အရှမ်းကောင်းလား။နန်ယိုးကင်ရှယ်ပဲ။ပထုတ်ဆင်းအောင်လေးအဟင်းလိုထဲကပထုတ်ပိုင်းအောင်လေးကကြာအထင်မပေးကြစမ်းလားမှုနဲ့ကြော်ပြီးခဲ့တာ။ဟုတ်တယ်။အရမ်းမိုက်တယ်။အခုတော့စားကြတာ။အိတ်ကြားလေးရဲ့ဝင်ပါဦး Yeah, နေလေးပါ Yeah, အဲ့လိုတောင်းလာ叫的叫的都叫的那裡 walking fish 裡面 walking fish 看起來到那個阿當裡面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 裡တောင်နေကြားထဲမှာရှိနေမိုက်ကြီးကစိုးတက်နေတော့လာတယ်မိုက်ကဘာလဲအေးစိုးတယ်ဘာလို့လဲဘယ်လိုမလဲ Okay slowly slowly Okay အခုမှထမင်းစားမှာထမင်းစားမဲ့ကျွန်းအောင်သွားမှာပေါ့အခုမှကြက်ကြော်ကျွေးမယ်ကျွေးပြကြက်ကြော် spaghetti ရယ် Okay okay ပိုက်စားပြီအခုတနားကျော်ပြီနော် Yes watermelon and strawberry flavored marshmallows edition ไอ้ที่เต็นเอาทําแล้วจอยนี่ต้องลองดูเฮ้ยยาวดิเอาดาบรู้เลยยังก้าวเนี่ยอ่ะจ้ะ watermelon and strawberry flavored ยูยอมยูได้อ่ะเลยอ่ะไม่ดีเลยซุซุเลยเนาะก้าวเนี่ยน่าเผียกันมั้ยกงน้องมั้ยยาวดิแล้วเสียแล้วစားလဲစားပြီးပြီခုနဒီမျိုးလေးတော့တစ်ချက်ပတ်ကြည့်လိုက်တယ်ဒီမှာကမွတ်စလင်တွေကြီးပဲနေရတယ်မွတ်စလင် island လေးပေါ့နော်ဒီမှာဒီမှာအရက်မရအောင်အရက်လုံးဝမရအောင်ဒီအခုကျွန်းသွားတဲ့၅ခုမှာ၄ခုမှာအရက်တောက်လို့မရအောင်အရက်လည်းမရအောင်နောက်ဆုံးသူတို့ပို့ပေးမယ်ကျွန်းကြမှာအရက်လည်းရအောင်အဲ့တော့မှအရက်တောက်စနေရတယ်ဟုတ်တယ်ကဲအခုတော့စားပြီပြီဆိုတော့နောက်တစ်ချုံမှကျန်တယ်အဲ့ချုံမှကဒီရီပဲတောက်လို့ရတယ်အဲ့နောက်ချုံမှကျန်တယ်အဲ့ချုံမှကျန်တယ်ဟုတ်လား yes လေးခုရှိပြီဟုတ်လားချက်နာပဲလေ no I wasn't even counting ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုပြီးတော့ပြီ oh okay okay ကိုပြီးကိုပြီးအဲ့ချုံတော့သူတို့စားပြီးညကလာတာ yes မရောက်နဲ့ဆာဘရိုဆိုဆီယိုရာစ်ဆီယိုရက်အက်တဲ့ဟွန်ဘိုင်လေးခေစယာမချာချာချာကျောက်ပါပြီဒီမှာတော့ဘီယာလေးပဲတောက်လို့ရတယ်ခုံလေးလည်းငားလို့ရတယ်ဆိုတော့ထိုင်ပြီးအေးစေးပါလေးမှာ relax တော့ nice ညလေးရွေးပဲဆဲမယ်နားမယ်အခုကတော့ဟိုင်းနေလူရတာအများကြီး
ให้เจ้าเราถ่ายรู้ยาเลยใช่ไหมใช่อยู่ตอนนั้นวะใช่ใช่อยู่สองดูยิ้มยาหรือล่ะคุณน่ะพี่อ่ะตั้วไปเนี่ยดิมาเลลุเตะลุตะรอเนี่ยญาติเลิกตาจาไปแล้วจ้ะชูได้ตะเน็ดแล้วสิคริสตินาไม่ป่าวล่ะป่าวลูกเดียวแค่ล่ะอ่ะมาร์การิต้าไปตามไอ้ซอซักซอนเดอะบีชโอ้ตั้วขึ้นน่ะเนี่ยเก๋บ่าตามมาตีกีลา3ช็อตอ่ะโอเคตีกีลา3ก็ยาวดิชามีชีสกอมิดีเลยสินี่นะตะกีลาเล2ช็อตเราตอดไล่ออกมาดูดีกว่าดีกว่าล่ะเยอะๆแล้วเปียอีกว่ะเนี่ยเดี๋ยวเราจะเอาจีเนี่ยจีตาจีแต่แม้ตู้ซันเซ็ตก็ดีมากหมดซันเซ็ตก็โหดมากเนาะตะลีโหไม่ใช่มันก็กู้เงินเราอย่าเลยด้วยพวกนี้เนี่ยวิ่งตัวจนเราสอดูดีก็อันตรายอยู่เอ้ยตะเหนียวเลยดิเหนียวเลยเหนียวได้กว่าเหนียวได้กว่าเช่นเดียวกันแล้วพวกนี้ก็ยังไม่ย้ายไปครับว่าเหนียวได้สุดวิดีโอนี้တော့อ่ําเนี่ยย้ายไปเนาะนี่ป่วยว่ะสวัสดีแล้วอ่ะครับโอเคกูจะย้ายไปเนาะมันไปย้ายเปลี่ยนป่ะไปเนาะดีป่ะเอาနေတယ်ကိုဒီပါမှာလုံးနေတယ်ညီမကြီးကြီးပဲတဲ့ရောစရာကြီးလို့โอเคเย้ဟာလာတော့ဆက်လာကြပါ Hello Emma Emma Thank you very much Emma say thank you everyoneYou are the best of mine. Thank you for everything. This is Kofin. Thank you. Happy birthday, bro. Yeah, thank you. Thank you. Bye bye. Have a good bye. Time. Okay, yeah, I'll be.ကိုယ်လေးဆိုင်ဖေးဆိုင်တာမိုက်တယ်နော်ဒီ experience တော့ကောင်းတယ် service ကလည်းအရင်ကောင်းတယ်အရင်ကောင်း CC sky ဟုတ်တယ်ဘယ်ဆိုအကုန် tag လုပ်ထားပြန်ပဲ comment တကယ်လို့နောက်ခါဖူးကရောက်တယ်ဆိုရင်လာခြင်းလို့ရှိရင် contact လုပ်လို့ရအောင်ဖေးဒီမဲ့ဟိုတည်းနေတာပဲဒီနေ့တော့ဆက်မယ် bye bye စားပြီလားကုစင်ကစားပြီပါရှင်းပြအောင်ဆိုင်နေမယ်လေဆက်ခုတ်ကဲနဲ့တေးကိုအစားစားရောရဲ့အဲ့ဒါအိတ်ကျင်မလဲရသေးဆိုးနေတယ်အော်ဒါအခေါက်ပေါင်းခေါက်ပေါင်းဒါအခေါက်ကြော်တော့ဟုတ်ပါဘူးဟုတ်ပါတယ် chicken wing တဲ့အဲ့ဒီအတော့သုံးတက်တာခေါက်ဝါ thank you လေးချစ်ချင်လက်မင်းဟာမြန်ဟာမြန်စားပြီစားပြီလားမြန်ဟိုင်းမိုက်တယ်မိုက်လားခုကတ်မှာပဲရတယ်အကျဆုံးစားကြည့်ဒီနေ့ကစားစီ။ဒါအရင်ဆုံးမြေကြီးတိုင်းဘယ်လိုရတာရှိလဲ။ရပြီတော့လေ။တောင်းလဲ။ဟုတ်လား။ညာကော။ငါကြောက်နေကြော်တာ။ဟဲ့လို့ဦးတူးနဲ့နေပါလား။မိုက်တယ်။ smoky ။ walk နဲ့။တုံးတက်တာတုံးတက်တာ။တုံးတက်တာအပေါင်းနေတော့လေ။ချက်တောင်းမှန်လား။ညီမ။မမ။ thank you ။အော်ငါဘာလဲအလုံးသိ။တောင်းမှန်။မန်တုံးတက်တာ။မကြီးခါစားမနင်းကဝက်ချုံနေတယ်ဆင်းတယ်ဆင်းတယ်အဲ့ချက်တာလေးဟိုမှာတွေ့ပြီ YouTube မှာလေးအဲ့ဝါသားချက်မှချက်နေတယ်ဟော9000ဆန်းလို့မိုက်မိုက်ရတော့လေ9000ဆန်းလို့ငါနဲ့ဒီစားပြီစားပြီ